妈 Scott Lang 就是我了。OK， 自己来玩啊。OK， 你也上镜吧。ဒီမှာဒီ talent ဆိုတာသူများတဲ့ထူးခြားမှာကွာပို့ပြီးတော့အခုကတိတ်ပြီးတော့ထူးခြားရဲ့လို့ပြောလို့မရဘူးပေါ့နော် Yes la no la ဦးဒီကိုလောဆိုတော့ no ပါ I'm sorry to no no ပါတိုင်းဒီတစ်ခါတော့ sorry ပါ no ပါဖြစ်ပါကျေးဇူးရှိတယ်တော်တော်လေးနဲ့လုံးဝထိထိရောက်ပြမှာဆိုတော့အဲ့ဟာဟာလေရောက်ဆိုတော့